အားလုံးပဲတခင်ခရစ်တော်နာမနဲ့မင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျွန်တော်ဝင်းအောင်ဖြစ်ပါတယ်တမန်ကျမ်းစာထဲကလင်ဝတ္တရား9ပါးအကြောင်းကိုလည်းငယ်မျှဝေချင်ပါတယ်နံပါတ်1မိမယားကိုချေးရမယ်အဖဝါရစာခန်းကြီး9အပိုင်းငယ်25အချင်းယောက်ျားတို့ခရစ်တော်ဒီအသင်းတော်ကိုချစ်တော်မူတကယ်သို့တင်တို့လေကိုခင်မွန်းကိုချစ်ကြလောမိမယားကိုချစ်ဖို့ဖြစ်တယ်เนาะကျွန်တော်တို့မယူခင်မှာချစ်သူဘဝတမီးစားဘဝမှာเนาะအရန်ချစ်ကြတယ်ယူပြီးသွားရင်ကိုယောက်ျားကိုခင်မွန်းကိုမိမကိုမချစ်ကြတော့ဘူးเนาะမချစ်ကြဘူးဖြစ်တယ်လို့ထားတယ်เนาะအိမ်မှာကလေးနဲ့ပြစ်ထားတယ်เนาะဘယူစိတ်မှုမရှိတော့ဘူးချစ်နာမှုမရှိတော့ဘူးဒါမျိုးတွေတော်တော်များတွေးရတယ်ဆိုတော့ယောက်ျားတစ်ယောက်ကအိမ်ထောင်ပြုတ်ပြီးဟေးမိမယူပြီးဆိုရင်ကိုအဲ့ဒီမိမကိုနော်ချစ်ရမှာဖြစ်တယ်ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေနော်ဟိုလေစင်းသည်ဖြစ်စေချမ်းသာသည်ဖြစ်စေနော်ကျိုးသည်ဖြစ်စေကန်းသည်ဖြစ်စေချစ်ကိုချစ်ရနော်ဆိုတော့အဲ့ဒါလေးပြောချင်တယ်ဆိုတော့ဘလို့ချစ်ရမလဲဆိုတော့အဖေဝါဒစာခန်းကြီး9အပိုင်းငယ်နဲ့ဆက်ရှိမှာထိုနေ့သူယောက်ျားတို့ဒီမိမိကိုယ်ချစ်တကယ်တော့ကိုခင်မွန်းကိုချစ်ကြရမယ်ခင်မွန်းကိုချစ်တော်သူဒီကိုချစ်တော်သူဖြစ်ကိုလူတိုင်းကကိုအရန်ချစ်ကြတယ်နော်ကိုဆိုရင်တော့လူတိုင်းချစ်ကြတယ်ကိုမချစ်တဲ့လူဆိုတာမရှိပါနော်ကိုအသားနာတာမကြိုက်ဘူးကိုပြောတာမကြိုက်ဘူးနော်အဲ့လိုမျိုးတွေနော်ကိုအောင်မြင်ခြင်းတယ်ကိုအဆင်ပြေခြင်းနဲ့တက်တာနေခြင်းနဲ့ဒါကိုချစ်တာပဲနော်အဲ့လိုမျိုးကိုချစ်တကယ်တော့တဲ့ကိုရဲ့ယူထားတဲ့မိမကိုလည်းချစ်ဖို့ဓမ္မကျမ်းစာကပြောတယ်ဆိုတော့ခရစ်တော်ကတဲ့အသင်းတော်ကိုချစ်တယ်ဘယ်လောက်ထိချစ်ကြလဲဆိုတော့နော်စစ်စင်ဥစ္စာရှိတဲ့မြတ်ကိုစွန့်ပြီးမှဒီလောကကြီးကိုဆင်လာတယ်လက်ဝတ်ကားတိုင်းပေါ်မှာအသက်ခံအသေးခံခဲ့လောက်အောင်ထီကိုကနော်အသင်းတော်ဆိုတဲ့ကျွန်တော်တို့တွေအတွက်ယုံကြည်သူတွေအတွက်ချစ်ခဲ့တာဖြစ်တယ်။နော်အဲ့လိုချစ်ခဲ့တာဖြစ်တယ်ဆိုတော့အဲ့လိုပဲကိုယ့်ရဲ့ဇနီးကိုလည်းချစ်ဖို့ဖြစ်တယ်။ဘာနဲ့အချက်ကတော့ကျင်နာဆိုဆက်ဆံရမယ်။ကိုယ့်ရဲ့ဇနီးကိုကျင်နာဆက်ဆံဖို့ဖြစ်တယ်။နော်ဆိုအမျိုးသမီးတိုင်းကကျင်နာတာယူရတာဂယုစိတ်တာအားပေးတာအချိန်ပေးတာနော်သူနဲ့ပျော်ပျော်ရွှင်နေတာမျိုးကရန်နှစ်သက်ကြတာဖြစ်တယ်ဆိုတော့အမျိုးသမီးတိုင်းကငွေမှတ်တယ်မှန်တယ်ဒါပေမဲ့လေပို့ပြီးမှလိုချင်တာကိုယောက်ျားရဲ့ဂယုစိတ်မှုကိုပို့လိုချင်ပါတယ်နော်ကိုယောက်ျားအော်တာဆူတာဆဲတာမောင်းတာရိုက်တာဘေမင်းကလေးမှမလိုချင်ဘူးအဲကြောင့်တမန်ကျမ်းစာလေးဒါကိုခွင့်မပြုပါဘူးနော်ခွင့်မပြုဘူးအဲကြောင့်ကိုရုပ်မျိုးသမီးကိုကျင်နာစွာဆက်ဆံဖို့ဖြစ်တယ်အကြမ်းဖတ်ဖို့မဟုတ်ကျမ်းနာစွာဆက်ဆံဖို့မဟုတ်เนาะရှင်ဘတူဩဝါဒစာပထမဆောင်ခန်းကြီး3ပိုင်းငယ်9အားနေတော့သူကိုပြုတင်းသည့်အတိုင်းသူကိုစောင့်မပြုစုကြပါပြောတယ်ကောလောသဲဩဝါဒစာခန်းကြီး3ပိုင်းငယ်19အချင်းယောက်ျားတို့ကိုခင်ပွန်းကိုချစ်ကြလောကျမ်းနာစွာမပြုကြနဲ့เนาะကြမ်းအကြမ်းဖတ်ဖို့မဟုတ်ကိုယ်စနစ်ကိုရိုက်ဖို့မဟုတ်ကိုယ်စနစ်ကိုထိုးဖို့မဟုတ်ကိုယ်စနစ်ကိုကန်ဖို့မဟုတ်ကိုယ်စနစ်ကိုနိုင်ဖို့မဟုတ်ကိုယ်စနစ်ကိုကဲ့ဖို့မဟုတ်ကိုယ်စနစ်ကိုကျင်နာစွာယူရပြီးမှเนาะသူ့ကိုအချိန်ပေးသူ့ကိုချင်းမွားသူ့ကိုအားပေးเนาะသူ့အနာမှာအမြဲတမ်းရှိနေပေးဖို့ဖြစ်တယ်သူအားငယ်နေတဲ့အခါမှာအနာမှာအားပေးဖို့ဖြစ်တယ်နံပါတ်3မိသားစုကိုဥဆောင်နိုင်သူဖြစ်ရမယ်နော်ဥဆောင်နိုင်သူဖြစ်ရမယ်မိသားစုဥဆောင်နိုင်သူဖြစ်ရမယ်ကောရိန္သုဩဝါဒစာပထမစာဆိုအခန်းကြီး7အပိုင်းငယ်တော့ယောက်ျားဤကောင်းကခရစ်တော်ဖြစ်တည်ကို၎င်းမိမဤကောင်းကယောက်ျားဖြစ်သူ၎င်းခရစ်တော်ဤကောင်းကဘုရားသခင်ဖြစ်တော်မူတည်ကို၎င်းတင်တို့တိမှတ်စေခြင်းကငါအလိုရှိ၏ဓမ္မကျမ်းစာကဒီလိုပြောတယ်ဆိုတော့ခရစ်တော်ရဲ့အကောင်းကဘုရားသခင်ဖြစ်တယ်မိမရဲ့ယောက်ျားရဲ့ဥကောင်းကဘုရားသခင်ဖြစ်တယ်ခရစ်တော်ဖြစ်တယ်ဆိုတော့မိမရဲ့ဥကောင်းကယောက်ျားဖြစ်တယ်တဲ့ဆိုလိုချင်တာနော်ယောက်ျားကအမျိုးသမီးမိမအထက်ပါပဲလေခေါင်းနေရာမှာရှိရနော်ခေါင်းနေရာမှာရှိရပြောချင်တာကဥဆောင်နိုင်သူဖြစ်ရမယ်မိသားစုကိုနော်ဘေးနေရာမှာဥဆောင်နိုင်သူဖြစ်ရမလဲဆိုတော့နော်ဖယားတရားဖက်မှာ
နော်ဥဆောင်နေသူဖြစ်ရမယ်ဝိညာဉ်ရေးမှာကိုကဥဆောင်နေသူဖြစ်ရမယ်ကိုမိသားစုတဲ့ကိုကဝိညာဉ်ရေးမှာကိုမှခွန်အားကြီးရမယ်ကိုမိသားစုတဲ့ကိုကဆုတောင်းခြင်းမှာကိုမှခွန်အားကြီးရမယ်ဖခင်ဖြစ်တဲ့လူကနော်ကိုမိသားစုတဲ့နော်ဟိုစီးပွားရေးဘက်မှာလဲနော်ကြိုးစားပြီးမှလှုပ်ဆောင်တဲ့သူဖြစ်ရမယ်နော်ဒါလေးကိုနားလေစေခြင်းနဲ့နံပါတ်၄ကာကွယ်စောင့်ရှောက်ပေးရမယ်ဆိုတော့ယောက်ျားတစ်ယောက်နော်ပြုလုပ်ရမယ့်အရာကကိုယ်စနင်းကိုကာကွယ်ရမယ်စောင့်ရှောက်ရမယ်ဘာလို့ကာကွယ်မလဲနော်အန်ဒရီတွေကြားရတဲ့အခါမှာနော်အန်ဒရီမဖြေးရလေအောင်နော်အမြဲတမ်းကာကွယ်စောင့်ရှောက်ပြုစုသူဖြစ်ရမယ်ပြောချင်တာကတာဝန်တိတက်ရမယ်နော်တာဝန်တိတက်မဟာဒါမိမအလုပ်ရမယ့်တာဝန်ဒါကမိမနဲ့ဆိုင်တဲ့ဟာပဲဆိုတာမျိုးမဟုတ်ယောက်ျားရဲ့တာဝန်မိမရဲ့တာဝန်မဟုတ်တော့တယောက်မိသားစုထဲမှာပြီးသွားရင်အတူတူကလောက်ရမယ့်အရာတွေဖြစ်တယ်ဟာထမင်းချစ်တာမိမတာဝန်အဝက်လျှော်တာမိမတာဝန်ခွဲနေဖို့မဟုတ်ယောက်ျားလည်းအဝက်လျှော်ရမယ်မိမလည်းအဝက်လျှော်ရမယ်အတူတူလောက်ရမယ်တာဝန်တိတက်ခြင်းကိုပြောတာဖြစ်တယ်ဆိုတော့စောင့်ရှောက်ကာကွယ်ပေးတာဖြစ်တယ်နော်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး9အပိုင်းငယ်ရှိပါမလို့ပြောလဲဆိုတော့မိမိလူတို့ကိုမပြူစုထိုမြတ်မကအင်တူအင်သားတို့ကိုမပြူစုသောသူမိတီကယုံကြည်ခြင်းတရားကိုညှင်းပြီးမယုံကြည်ဘူးသောသူထက်သာ၍ရောက်ပါတယ်ဆိုတော့မိသားစုကိုမပြူစုမဆောင်ရှောက်မကွေကနော်ကိုထင်ရဆိုင်နော်အရဲတွေတောက်နော်ဖဲတွေရိုက်မိသားစုကိုစပေါ်မပေးပတ်စံလေးမပေးနော်အလုံးလေးမမြေဆိုတာတွေကနော်ဆိုတော့ဒါမယားကိုချစ်ရမကြနော်ဒါမယားကိုချစ်ရမကြနော်ဆိုတော့အဲ့ဒါကမယုံကြည်သူတွေရောက်ပါတယ်လို့ပြောတယ်နော်ဒီထားကြပါအကြောင်းကိုဇနင်းကိုနော်ကိုယူထားတဲ့ဇနင်းကိုကာကွယ်စောင့်ရှောက်နိုင်အောင်ကြိုးစားပါနောက်ဆုံးအချက်ကအရင်ရေးကြည့်တယ်ဒါကတစ္ဆာရှိရမယ်အခုခေတ်မှာတစ္ဆာလို့ပြောလိုက်ရင်ဟာသားလို့ဖြစ်ရင်နော်တစ္ဆာမရှိကြတော့ဖောက်ပြန်ခြင်းအမှုတွေပြုရင်ယနေ့ယုံကြည်သူတွေလည်းကိုယူထားတဲ့ဇနီးအပေါ်မှာချစ်သူအပေါ်မှာတစ္ဆာမရှိကြတော့ဖောက်ပြန်ကြတယ်အယမ်းကိုအန်ရီရှိတဲ့နေရာရောက်ကုန်ပြီဖြစ်တယ်နော်အဲကြောင့်တစ္ဆာရှိဖို့တမန်ကျမ်းစာကဖော်ပြတာဖြစ်တယ်နော်တစ္ဆာရှိဖို့ဖောက်ပြန်လေဆိုတာအယမ်းဖြောက်စရာကောင်းတယ်ဖောက်ပြန်ခြင်းရဲ့နောက်ဆုံးရလက်ကနော်နောက်ဆုံးရလက်ကအကောင်းမရှိဘူးအဆိုးနဲ့ဆုံးတတ်ရနော်နောင်တမရဘူးဆိုရင်ဖောက်ပြန်ခြင်းမှာနောင်တမရဘူးဆိုရင်အဆိုးနဲ့အဆုံးတတ်ရနော်ဆိုတော့ဟုတ်ပြီကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး7အပိုင်းငယ်8မေတ္တာဒီဖောက်ပြန်ခြင်းတဘောနဲ့အစဉ်ကင်းလို့တယ်ကြည်စားသစ္စာရှိဖို့ပြောတာဖြစ်တယ်နော်သစ္စာရှိမယ်ကိုယ်စနေတယောက်သေးပဲနော်တက်လုံးချရမယ်ဆိုတဲ့သစ္စာမျိုးကိုထားပြီးမှဖယားเจ้าမှာဆရာသမားတွေရှေ့မှာဘာပဲလဲဂတိသစ္စာပြုကြတာဖြစ်တယ်အဲ့ဒီဂတိသစ္စာကိုမေ့ဖို့မဟုတ်အမြဲတမ်းတတိယဖို့ဖြစ်တယ်နော်ဆိုတော့မေတ္တာဒီဖောက်ပြန်ခြင်းနဲ့ဖောက်ပြန်ခြင်းတဲ့ဘောနဲ့အစဉ်ကင်းလို့တယ်ဖောက်ပြန်ဖို့မဟုတ်နော်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး9အပိုင်းငယ်7ယခုမူကားညီကိုဟုခေါ်ဝေါ်သောသူသည်မတရားသောမိထုံ၌မေဝေးခြင်းလောဘလွန်ကျူးခြင်းယုတ်တုကုကွေခြင်းဆဲရဲကဲရဲခြင်းရေတရက်နှင့်ရှင်မှုခြင်းအနိုင်အထက်လူယူခြင်းမှစာရထိုတိုးသောအမှုကိုပြုသောသူနှင့်မပေါင်းဖော်ရသည်တမကထိုသူနှင့်အတူစားတော့ခြင်းကိစ္စကိုမျှမပြုရဟုငါရေးထား၍ပညတ်၏အမိပေးတာနော်ဆိုတော့မတရားမေထုံနိုင်မိဝေးခြင်းမရှိရအဲ့လိုမျိုးမတရားတော့မိထုံနဲ့မိဝေးသွားရည်ဆိုရင်အဲ့လိုမျိုးလူနဲ့ဘာပဲလဲအပေါင်းအတင်းလေးမလုပ်ရဘူးတဲ့သူနဲ့သူအစားသူစားတော့လို့တော့မရဘူးဆိုပြီးမှပညတ်ထားတာတွေ့ရတယ်ဆိုတော့မတရားတော့မိထုံဆိုတာနော်မတရားတော့မိထုံဆိုတာနော်တယုံမရမဟုတ်ဘဲနဲ့နော်တရားဝင်မရမဟုတ်ဘဲနဲ့နော်အခြားတရားနဲ့ဆက်ဆံတာကဒါမတရားတော့မိထုံဖြစ်တယ်ဖះရှိလူရှိမှာမင်္ဂလာမဆောင်သေးပေးနဲ့နော်အတူနေတာအတူအဲ့ဒါလည်းမတရားတော့မိထုံဖြစ်တယ်ဆိုတော့ဒီလိုမျိုးမတရားတော့မိထုံကိုဖះတခင်အရာကြီးရုံတယ်နော်နောက်တစ်ခုဖတ်ပြမယ်နော်မလာခေအနာဂတိကျမ်းအခန်းကြီး2အပိုင်းငယ်15 16မှာတူဦးသေးတော်လေကိုရောနဲ့ဝိညာဉ်တော်
အကြံအကျွမ်းရှိအပေကြောင့်တူဦးလေးကိုသာဖန်ဆင်းတော်မူသည်နည်းဟုမူကားဖယားသခင်နှင့်ထိုက်တန်သောအမျိုးကိုရှာ၍ထိုသို့ဖန်ဆင်းတော်မူ၏တို့ဖြစ်၍ကိုယ်စိတ်တဘောကိုချုပ်တည်ကြသောအသက်ပြိုစဉ်အခါလက်ထက်သောမယားကိုတစ္ဆာဖြည့်၍မပြေမကြနှင့်နော်ကိုယူထားတဲ့အသက်ပြိုစဉ်ယူထားတဲ့လက်ထပ်ထားတဲ့မယားကိုတစ္ဆာမဖြတ်နဲ့လို့ဓမ္မဟောင်းထိတ်မှာနော်ပြောထားတာရှိတယ်အခန်းငယ်16မှာမယားကိုစွန့်ခြင်းအမှုမိမိခင်မွန်းနဲ့ပြင်းမသောအပြစ်ကိုဖုံးအောက်ခြင်းအမှုကိုငါမုန်းသည်ဣဒရီလအမျိုး၏ဖျားသခင်ကောင်းခင်ပူချီအရှင်သာရဘုရားမိတော်မူ၏ထို့ကြောင့်ကိုယ်စိတ်တဘောကိုချုပ်တည်ကြလောတစ္ဆာကိုမပြတ်ကြနှင့်ဟာနော်ဆိုတော့ဟောက်ပြန်ဖို့မဟုတ်တယောက်သေးကိုပဲရောင်းရည်စော်နဲ့အသက်နော်ကုံဆုံးတည်တဲ့အောင်ချစ်တော်ဖို့ဖြစ်တယ်ဒါယောက်ျားဝတ္တရား၅ပါးဖြစ်တယ်နော်တမန်ကျမ်းစာမှာမှတ်ထားစေခြင်းနဲ့နော်ဒီဗီဒီယိုလေးကိုကြည့်ပြီးမှခွန်အားရတယ်တငယ်ချင်းတွေကိုမျှဝေရဆိုရင်လေလွတ်လပ်စွာမျှဝေလို့ရပါတယ်လို့နော်ဆိုတော့အရာစတဲ့ပေါ်ဖျားကောင်းကြည့်ပေးပါစေ